အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာဗာကြောင်းလေးလာမယ်ဆိုရှင်ကျွန်တော်ရှေ့မှာတော့ insert အကြောင်းလေးလာခဲ့ရမှာနော်ဒီဗီဒီယိုမှာတော့ကျွန်တော်ကဒီမှာရှိတဲ့ tools တွေအကြောင်းလေးလာမယ်နော်ဒီမှာရှိတဲ့ tools တွေကဗာလေးလှုပ်ဆောင်လို့ရတယ်ဆိုတော့ tools လေးတွေကိုကျွန်တော်လေ့လာကြည့်မယ်အဲ့တော့ပထမဆုံးနေဒီမှာ home option အဲ့တော့ home option ထဲမှာဆိုလို့ရှိရင်ဒီမှာ clipboard ဆိုတာရရှိတယ် clipboard မှာတော့ view ရှင်းတယ်ကျွန်တော်တို့ copy paste လုပ်တယ်အရာတွေပေါ့နော် cut copy paste လုပ်တဲ့အရာတွေကို clipboard ထဲမှာရှိတယ်ပုံမှန် control C control V နော် control X control V နဲ့လောက်ဆောင်လို့ရတဲ့အရာတွေနောက်တစ်ခုကကြတော့ဒီမှာ slide ရှိတယ်slide မှာထူးခြားချက်ရှိတယ် new slide ရှိတယ် layout ရှိတယ်new slide ဆိုတာက slide တစ်ခေါ်ခြင်းတဲ့အခါမျိုးမှာတုံးတာအခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့ slide တစ်ကတစ်ခုပဲရှိတယ်အဲ့တော့ဒီမှာ new slide ကနေတော့ကျွန်တော်တို့တစ်ခုယူလိုက်မယ်အဲ့တော့ဒီမှာနှစ်ခုပြသွားပြီနောက်တဲ့ slide တစ်ခုယူမယ်နော်သုံးခုပြသွားပြီအဲ့တော့ဒီမှာကဘာလဲဆိုရှင် slide ခေါ်တာအဲ့တော့ဒီ slide မှာကျွန်တော်ကအခုဒီမှာဆိုလို့ရှိရင်ကျွန်တော်ကြုံရ slide ယူလိုက်တယ်ပေါ့နော်ကျွန်တော်အဲ့ဒါကိုကျွန်တော်တို့တွေက၄ယောက်ပြန်ချိန်လို့ရတယ်အခုဒီမှာဆိုလို့ရှိရင်ကျွန်တော်ယူထားတဲ့ slide ကဒါပါလဲဆိုရှင်တိုက်တဲ့ slide ကိုယူထားတာအဲ့တော့ဒီတိုက်တဲ့ slide ကိုကျွန်တော်တို့တွေကဒီမှာ၄ယောက်သွားမယ်အဲ့တော့၄ယောက်မှာသွားပြီးတော့ဒီတိုက်တဲ့ slide ကနေပြီးတော့ကျွန်တော် blank slide ဖြစ်ရင် blank slide ကိုယူလိုက်အဲ့တော့၄ယောက်ကကြတော့ဗာလဲဆိုရှင်ကျွန်တော်တို့ယူဆောင်ထားတဲ့ဒီ slide တွေကိုမှကျွန်တော်တို့တွေပုံစံပြန်ပြောင်းခြင်းတဲ့အခါမျိုးမှာ၄ယောက်ကိုသုံးတယ်ဒါဆိုလို့ရှိရင်ဒီမှာရှိတဲ့ slide နဲ့၄ယောက်နဲ့နော် slide ကဘယ်လိုပုံစံ၄ယောက်ကဘယ်လိုပုံစံဆိုတာကိုတက်တက်ကွက်ပြသိပါလိမ့်မယ်โอเคနောက်တစ်ခုအနေနဲ့ဒီမှာကြတော့ဗာလဲဆိုရှင် reset ဆိုတာရှိတယ် reset ကကြတော့ဘာလုပ်ပြရဆိုတော့ normal တိုင်းပြန်ထားပြီးတဲ့အခါမျိုးမှာသုံးတာနော်အဲ့တော့ normal တိုင်းပြန်ထားပြီးရဆိုတာကကျွန်တော်တို့ဒီမှာတစ်ခုခုကကျွန်တော်တို့ဖြတ်လိုက်တဲ့အခါမျိုးမှာဖြစ်ဖြစ်ကျွန်တော်တို့ reset ပြန်နှိပ်တဲ့အခါမှာပြန်ပြီးတော့ရှိနေတာမျိုးတွေနော်အဲ့တော့ဒီနေရာမှာ၄ယောက်ချိန်လိုက်ရင်တော့ကျွန်တော်တို့ reset ပြန်လုပ်လို့မရဘူးကျွန်တော်တို့ဒီမှာရှိရကျွန်တော်တို့ယူဆောင်ထားပြီးသားနော်၄ယောက် style ပေါ့နော်အဲ့ဒါကိုကျွန်တော်ဖြတ်လိုက်ပဲအခါမှာ reset ကိုပြန်နှိပ်တဲ့အခါမှာဆိုလို့ရှိရင်တော့ပြန်ပေါ်ပြီးတယ်ဒီမှာ၄ယောက်ကသွားပြီးတော့ချိန်လိုက်မယ်ဆိုလို့ရှိရင်တော့ reset ပြန်နှိပ်လဲမရတော့ဘူးနော် okay နောက်တစ်ခုအနေနဲ့ session အဲ့တော့ session ကတော့ဘာလို့လဲဆိုတော့ session ခွဲတာအခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့ page slide ၄ခုရှိတယ်အဲ့တော့နှစ်ခုစီ session ခွဲခြင်းဒီမှာဆိုလို့ရှိရင်စတောက်ဆုံးအနေနဲ့ဒီမှာ add session ဒါကို session 1ဆိုပြီးပေးလိုက်ပေါ့ဒီမှာ session name ပေါက်လေးပေါ်လာတယ်ဒီနေရာမှာ /session 1လို့ရေးလိုက်မယ်နော်session 1session 1လို့ပေးလိုက်တယ်ဒီမှာ10နားကနေပြီးတော့ကျွန်တော်နောက်ထပ် session တစ်ခုလုပ်မယ်တို့ကြတော့မလုပ်မယ်ဆိုရင် session 2လို့ပေးလိုက်မယ် okay ပြင်မယ်အဲ့တော့ဒီမှာ session တွေခွဲခြင်းအဖြစ်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့အခုလိုမျိုး lecture သင်တဲ့လူတွေအတွက်ဆိုလို့ရှိရင်တော့ပို့ပြီးကောင်းတယ်ဘာလဲဆိုလို့ရှိရင်ဒီမှာ session လေးနဲ့ခွဲကြတယ်ဒါကအခန်း1မှာဆိုလို့ရှိရင်အခန်း1မှာဘာတွေရှိရဲဆိုပြီးတော့ဒီလိုမျိုးကျွန်တော်တို့ဒီမှာပေါ့နော်ဒီဘက်မှာရှိတယ်ကျွန်တော် session ပေါ့နော်ဒီမှာဆို expand session လေးရှိတယ်နော် expand session နဲ့ကျွန်တော်တို့ဒီမြားလေးရှိတယ်ပေါ့ပြောချင်တာဒီမြားလေးကကျွန်တော်တို့တွေကအဖွင့်ပိတ်လုပ်လို့ရတယ်ဒီလိုမျိုးနော် slow ဒီ up and down ပေါ့နော်ဒီလိုမျိုး slow ဒီ scroll ပုံစံမျိုးတုံးလို့ရတယ်နော်ဒီမှာဆိုရှင်မြားလေးကိုနှိပ်လိုက်ရင်မြားလေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာကျလာပြီးတယ်ဒီ session unit 1ဆိုရင်ဘာတွေတင်ရမလဲဒီမှာဆိုရှင် unit 2ဆိုဘာတွေတင်ရမလဲဒီလိုပုံစံမျိုးကျွန်တော်တို့session တွေတတ်မှတ်လို့ရတယ် okay နောက်တစ်ခုအနေနဲ့ကဘာလဲဆိုရှင် font နော်အဲ့တော့ font အတွက်ကျွန်တော် text လေးတစ်ခုရေးလိုက်မယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ text ရိုက်ထားတဲ့အခါမှာကျွန်တော်တို့ font ကိုအသုံးပြုရမယ်အဲ့တော့ဒီရိုက်ထားတဲ့ text ကိုကျွန်တော်တို့တွေက font ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ font design တွေချိန်မယ်နော်အဲ့မှာ font style တွေပေါ့font style တွေချိန်မယ်ပြီးတော့ဆိုရှင် font size တွေချိန်မယ်နော်အဲ့တော့ font size တွေဒီမှာဆိုလို့ရှိရင် font size တွေကြီးရင်ကြီးလို့ရတယ်အဲ့လိုမျိုး font size ကိုဒီကနေမှသွားမကြည့်ချင်ဆိုတော့ဒီဘက်မှာ decrease fonts နဲ့ increase fonts ဆိုရှိတယ်နော်increase fonts ကိုလို့ရှိရင်ဒီမှာ font size ကြီးပါမယ် decrease fonts ဆိုသေးသွားလိမ့်မယ်နော်နောက်တစ်ခုအနေနဲ့ဒီမှာ bold ရှိမယ်ပြီးတော့ bold ဆိုတာစလုံးကိုပို့ပြီးတော့လေးနဲ့ချင်တဲ့အခါမျိုးမှာတုံးတယ် italics မြင်းဆောင်အဆောင်ပုံစံလေးတွေဖန်တီးမယ် underline တွေတားမယ်ပြီးတော့ဆိုရှင်ဒီမှာကတော့ shadow လို့ခေါ်တာပေါ့နော် text shadow ဆိုတဲ့အရာ PowerPoint မှာပဲပါတာပါတခြားမှာမပါဘူး text shadow ကကြတော့နောက်မှာအရေးလေး shape ပုံစံလေးထွက်နေတဲ့ပုံစံမျိုးလေး text shadow တောင်းမယ်
ပြောဆိုရှင်ဒါကတော့ sticky through ပေါ့နော်sticky through ကျွန်တော်စာတစ်ခုကိုဖြတ်ဖြစ်တဲ့ခါမျိုးမှာသုံးတယ်ပြောဆိုရှင် AV ဆိုတာကတော့ဗာလဲဆိုလို့ရှင် AV က character spacing နော် AV ကဗာလဲဆိုရှင် character spacing အဲ့တော့ character spacing မှာဆိုလို့ရှင်ကျွန်တော်တို့ကဒီ space ချတာပေါ့နော်စလုံးတွေပုံမူပြီးကျဲသွားတဲ့အောင်တစ်လုံးနဲ့တစ်လုံးနဲ့ပေါ့နော်စလုံးတွေတစ်လုံးနဲ့တစ်လုံးနဲ့ကျဲသွားခြင်းတဲ့ခါမှာ character spacing ကိုသုံးတယ်အဲ့မှာကိုယ်စိတ်ကြိုက် character spacing သုံးလို့ရတယ်ဒီမှာဆိုရှင် more spacing ဆိုတာရှိတယ်အဲ့တော့ဒီ more spacing ထဲမှာ spacing ဘယ်လောက်ထားမယ်ဆိုတော့ကျွန်တော်တို့ကြီးကဒီမှာတတ်မှတ်လို့ရတယ်အခုဒီမှာဆိုဥပမာအနေနဲ့ကျွန်တော်90လောက်ထားလိုက်မယ် okay နဲ့ကြည့်လိုက်တော်တော်လေးကျဲသွားပြီနော်အဲ့လိုမျိုး more spacing တတ်မှတ်လို့ရတယ်နောက်တစ်ခုကဒီမှာ AG အသေးရကြတော့ရိုးရှင်းတယ်သူကဒီ character တွေကိုဘယ်လိုမျိုးတတ်မှတ်မယ်ပေါ့နော် cap lock နော်ပြောရမယ်ဆိုရှင် upper case လား lower case လားပြောရမယ်ဆိုလို့ရှင် capital letter ပုံစံဖန်တီးချင်တာလားဒါမှမဟုတ် small letter ပုံစံဖန်တီးချင်တာလားဒါမှမဟုတ်လို့ဆိုရှင်ကျွန်တော်တို့ဒီမှာခေါ်တာရှိသေးတယ်ဒီမှာဆိုလို့ရှင်capitalize ပေါ့နော်အော်ဒီ capitalize ကကြတော့အသေးကြီးဖန်တီးတာစကားစုတစ်ခုနဲ့တစ်ခုနဲ့ကိုကျွန်တော်အသေးကြီးဖန်တီးတဲ့အခါမျိုးမှာလည်းသုံးတယ်ပြောရရင် standard case တွေပါပုံစံမျိုးသုံးလို့ရတယ်ပြောရရင်ဒီမှာတော့အကြီးသေးနော်စကားလုံးတစ်ခုထဲမှာပဲအကြီးသေးတွေပြောင်းဆန့်နေအောင်ထားရတာနော်အဲ့လိုမျိုးပုံစံမျိုးလည်းသုံးပြလို့ရတယ်ဒါဒီ AGAT ပုံစံလေးမှာပေါ့နော် chain case လို့လည်းသူကခေါ်တာပေါ့နော်အဓိကတော့သူ့ရဲ့ character စလုံးတွေရဲ့ character တွေကိုပြောင်းလဲတာနော်အဲ့လိုပြောင်းလဲခြင်းတဲ့ခါမျိုးမှာဒီ chain case လို့ခေါ်တဲ့ဒီ icon ပုံစံလေးကတော့ AGAT နဲ့လာဒီမှာတောက်ပြောင်းလို့ရတယ်နောက်တစ်ခုနဲ့ကတော့ highlight band ကတော့ဒီနောက်မှာသူ့ကို highlight တားခြင်းတဲ့အခါမျိုးတွေမှာ highlight ကိုတုံးတယ်ဒီဘက်ကကြတော့ဗာလဲဆိုလို့ရှိရင် text color ပေါ့နော်စလုံးတွေရဲ့ color တွေကိုကိုယ်စိတ်ကြိုက် change နေတဲ့အခါမျိုးတွေမှာတုံးတယ် okay ဒါကတော့ font ထဲမှာပါတဲ့အရာနောက်တစ်ခုနဲ့က paragraph လို့ခေါ်တာပေါ့နော်အဲ့တော့ဒီ paragraph မှာကြတော့ဗာလဲဆိုရှင်ကျွန်တော်တို့တွေ number bullet တွေနော် number list တွေရှိမယ် bullet တွေရှိမယ်နော်ပြီးတော့ဆိုရှင်ဒီ paragraph နဲ့သက်ဆိုင်တဲ့ဒီစလုံးကိုချိန်မှာပေါ့နော်စာပိုက်တစ်ခုမှာဘယ်ဘက်ကိုကတ်ချင်တာညာဘက်ကိုကတ်ချင်တာလားညာဘက်ကစချင်တာလားပေါ့နော်ဒါမှမဟုတ်ဆိုရင်အလယ်မှာထားချင်တာလားဒါမှမဟုတ်လို့ဆိုရှင်စာပိုက်တစ်ပိုက်လုံးကိုဘေးဘက်ညာအညီထားချင်တာလားဆိုတဲ့အရာရှိတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ရေးထားတာဆိုရှင်ဒီမှာဆိုရှင် alignment left align right align center ပြောဆိုရှင် justify ဆိုပြီးတော့ရှိပါတယ်အဲ့တော့သူ့ရဲ့ shortcut key တွေအနေနဲ့ကတော့ control L ဒီမှာဆိုရှင် control R control E control J ဆိုပြီးရှိတယ်နောက်တစ်ခုအနေနဲ့ကတော့စနအောင်ကဒီမှာ career spacing ဆိုတာဒီမှာ line spacing ဆိုတာအရာရှိသေးတယ်နော်ဒီမှာ line spacing line spacing ကတော့ဗာလဲဆိုရှင်ကျွန်တော်တို့စာကြောင်းတစ်ကြောင်းနဲ့ပုံပြီးတော့ကျွန်တော်တို့စာကြောင်းတွေရေးထားမယ်အဲ့တော့စာကြောင်းတစ်ကြောင်းနဲ့ကြောင်းတွေကို line spacing တွေချခြင်းတဲ့အခါမျိုးမှာအသုံးပြုတယ်ဒါက line spacing ဥပမာအနေနဲ့ပြောရမယ်ဆိုရှင်ကျွန်တော်ဒီအောင် enter ခေါက်လိုက်မယ်ဒီမှာ2 line ရှိသွားပြီစာကြောင်း2ကြောင်းရှိရပေါ့အဲ့တော့ဒီစာကြောင်း2ကြောင်းကိုကျွန်တော် selection ပေးလိုက်မယ် line spacing ချကြည့်အောင်ဟိုဒီမှာဆိုလို့ရှိရင်တော်တော်လေးဟသွားပြီနော်တစ်ကြောင်းနဲ့တစ်ကြောင်းနဲ့ကိုတော်တော်လေးဝေးလန်ကိုဖြစ်သွားပြီဒီလိုပုံစံမျိုးသုံးကျင်တဲ့အခါမျိုးဒီမှာ line spacing ကိုသုံးတယ်နောက်တစ်ခုနေရောဒီမှာတော့ bullet တွေရှိရပေါ့နော်အဲ့တော့ bullet တွေကကိုယ်စိတ်ကြိုက်ဒါ tip လေးလုပ်တဲ့အခါမျိုးဒီမှာသုံးတယ်ဒီမှာတော့ numbering ပေါ့နော် numbering တွေရှိရnumbering အနေနဲ့ကကိုယ်စိတ်ကြိုက်ရောမကဏ္ဍလား ABCD လားဒါမှမဟုတ်1 2 3လားကျွန်တော်စိတ်ကြိုက်ထားလို့ရတယ် okay နော်အဲ့တော့ကြံတဲ့အရာလေးတွေကတော့ကျွန်တော်ကြံတဲ့ tools လေးတွေကတော့ကျွန်တော်တို့ဒီ insert နော် insert လုပ်လို့ရတဲ့ဒီ PowerPoint မှာ insert လုပ်လို့ရတဲ့အရာတွေ insert လုပ်ရင်းနဲ့ edit လုပ်တဲ့အခါမှာကျွန်တော်တို့ဆက်လိုက်ပြီးတော့လေ့လာမယ်အခုတော့ဒါကတော့ basic အနေနဲ့ကျွန်တော်တို့သိထားတဲ့အခြေခံအနေနဲ့သိထားတဲ့ဒီကျွန်တော် tools တွေအကြောင်းကိုကျွန်တော်ပြောပြပေးသွားတာဖြစ်တယ်နောက်သင်ခန်းစာတွေမှာကျွန်တော်တို့ပြန်လည်ဆုံတွေ့ပါအောင်မယ်